ွဲဆုံးနဲ့တည်ဆုံးနဲ့မှုတွေဆက်ဆုံးရောက်ဖန့်ချက်ပေးပြီးလာဖန်ခံပါတယ်စခန်းမှာခေါ်ရဲစိုးယူနေလိမ့်လို့ပြီးတက်တာမင်းတို့ဆုံးလာပါဘာလို့ပြေဟောပါပဲဘာလို့ပြေခွင့်ရုံးနေတာလားပြေပါလို့ပြေစတဲ့လို့ပြေဝင်တာလေယောမဆိုင်လေယောမဆိုင်ဒီလက်ခါကြတော့မသားနဲ့ဖြစ်တဲ့ဆိုင်ကိုဘူဒာနဲ့ခါရဲဖို့ပလိုက်ကွာဂျိုတန်နဲ့ဖယ်ရှားလို့မရအောင်ဆိုလွင်အားသုံးပြီးဖယ်ပလိုက်ကွာအများမဖြစ်စလောက်လုတ်ပိုင်ခွင့်လေးနဲ့တော့ကောပါဝါချင်းတားလာကြည့်ဖို့မကြိုးစားလက်ရှိနေရာပြုတ်ခွင့်မှာထောင်နှမရိုးဆွဲသွားတယ်ဒါလည်းမင်းတို့ကမားနဲ့တွေ့စီမင်းကဘာကောင်းလဲမင်းရဲ့တပည့်ကျော်စောင့်ကြည့်ရတာကျွန်တော်ဘာကိုဖမ်းနေလဲအဲ့ဒါအပြစ်ထက်မှမပြောပါလားအောက်ကိုပြောပါဒီမိုကရေစီရတဲ့ထင်လို့ဂျူဂျွားလာမင်းတို့လည်းလူတဲရုံနဲ့ကောင်းမင်းတို့တိကောတော့ဘူဒိုစာနဲ့ပုံရမြေခံပြလိုက်လို့ရတယ်ကျေနော်ကျေနော်ကျေနော်ဟုတ်ကဲ့ပါဒီအခုလိုမျိုးရွေချက်ကောင်းတဲ့ဇကာကိုရေကူးခွင့်ရတဲ့အတွက်ရန်လဲဝမ်းသာပါတယ်ဒီလိုဇကာမျိုးကိုထွေလာထွက်လာတဲ့အချိန်မှာပရိသတ်တွေစိတ်ဝင်စားတဲ့အခုလိုမျိုးဒီနေ့ရကဘတ်မှာလည်းတကယ်ကိုအပေါ်ထောက်အောက်ထပ်ရောပေါ့နော်အကုန်လုံးပြည့်ကျက်နေအောင်ဒါရောအပြည့်အတွက်လည်းကျေးဇူးတင်ပါတယ်။ဇာနေစင်းရညီကိုပေါင်းတို့မတွေကိုလည်းကျေးဇူးများကြီးတင်ပါတယ်။ဆိုတော့ဒီကားလေးရွေချက်တိုင်းပါပဲ။ဒီမိမိနိုင်ငံတိုးတက်ပြောင်းလဲအမှန်တကယ်တိုးတက်ပြောင်းလဲဖို့နိုင်ငံကြီးသားအလုံးပြည်သားကြရအောင်လို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့မိသားစုဝင်ပြည်သက်ကြီးအလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ဒီဇာကားလေးကိုရိုက်ခွင့်ရဖို့အတွက်အာမန်ရုပ်ရှင်ထုတ်လို့ရကိုနိုင်ဆွေနဲ့မအေးမော်လေးကိုလည်းကျေးဇူးတင်ပါတယ်ဒီစကားကိုကျွန်တော်ရိုက်မယ်ဆိုပြီးဒီတေယုဆောင်လေးကနော်ကျွန်တော်ရဲ့ဆရာကိုမြဆွေဆရာကိုမောင်ဒီကျွန်တော်တေယုဆောင်လေးအားလုံးနဲ့ကျွန်တော်တိုင်တိုင်မြင်မြင်နဲ့ဒီစကားကိုရိုက်တဲ့အချိန်မှာအားလုံးကအင်လိုက်အားလိုက်နဲ့ဒီစကားကောင်းဖို့အရေးကိုဝိုင်းဝန်းကူညီပေးကြတဲ့အတွက်အားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါဒီနေ့ breakfast မှာတဲ့ပေးတဲ့အများကြီးလာပြီးဝင်ရပြီးအတွက်ကျေးဇူးတင်ပါတယ်။ရှင်းရနေရုံနေတဲ့ခါကျရင်လည်းလာပြီးဝင်အပေးကြပဲပေးတဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ကြုံပြီးပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဆောင်းနေတဲ့ကနေကတော့ပြန်ဆောင်ပေးရတဲ့ online ကိုလည်းကြာကြာလို့ပြတိုင်းပါပါတယ်။အားလုံးပဲမင်္ဂလာပါ။ online ကတော့အရန်ကိုရင်ခုန်နေတယ်ဒါ online ရဲ့ပထမဆုံးတော့ရုပ်ရှင်ကားကြီးပေါ့နော်။ဒီလိုထူးခြားတဲ့ကားပေးရဲ့ message ကလည်းအရန်ကောင်းတယ်ဒီလိုဇက်ကားမှာပေါ့ခွင့်ရတဲ့ကိုယ့်တို့အရန်ကိုအမှတ်တရဖြစ်တယ်အားမရွှေရှင်ထုတ်လို့ရေကိုကျေးဇူးတင်တယ်ကိုယ့်စိတ်ရှင်ပေးခဲ့တဲ့ director ဦးစတီးကိုလည်းကျေးဇူးများရေးတင်ပါတယ်ပြီးတော့ပရိသတ်တွေတုံ့ပြန်မဲ့ဟာတော်တော်ရောင်းရင်းခုန်နေပါလေအားပေးကြပါကျေးဇူးတင်ပါတယ်သူမိဘရာအားနာအလွဲသုံးစားလို့အားကြီးလိုက်ဆောင်ဟုတ်တယ်ကျူးလို့ရသူ့အဖေတွေကဆရာတို့ထက်ယာတို့အာနာကြီးလို့ဆရာတော့မဖမ်းရတာလားဒီရင်လာတော့မကုန်သေးဘူးအာရကေးကလာပြီကျွန်တော်သူဒီဝင်နေရရှိသေးလို့ပါအကျစ်ပြစ်ချော်စရာမှုခေါ်ကမိုးယုံရဲကျုပ်တို့လိုနိုင်ငံမှာအာနာကိုအရေးသုံးစားလုပ်မတရားမှုပြောင်းပြောင်းတင်းတင်းကျူးလွန်နေတဲ့အမြဲတမ်းအနိုင်ရနေအမှန်တရားဆိုတာခေါ်ကတော့ပြောင်းနေတယ်အမြဲတမ်းလည်းဖုံးကွယ်ထားလို့ဖြစ်